တနိုင်ငံလုံးပြစ်ကတ်တိုက်ခိုက်မှုရဲ့စေသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကန်အဖွဲ့တွေထဲကအဖွဲ့၅ဖွဲ့နဲ့စစ်ကောင်စီတို့ဟာဒီဇင်ဘာလ28ရက်နေ့ကနေပြည်တော်မှာတွေ့ဆုံဆွေးနွေးနေကြပါတယ်။တွေ့ဆုံဆွေးနွေးပွဲကို NCA အဖြစ်ရ၅ဖွဲ့ဖြစ်တဲ့ကရင်ချင်းချင်းကောင်စီ KNU KNLPC ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNLU ရခိုင်ပြည်လူမျိုးရေးပါတီ ALP ကရင်အမျိုးသားဒီမိုကရေစီအကျိုးပြုတက်မတော် DKBA နဲ့လာအူဒီမိုကရက်တစ်အစည်းအရုံး LDU ကထိပ်ပိုင်ခေါင်းဆောင်တွေကတွားရောက်ဆွေးနွေးနေကြတာဖြစ်ပါတယ်စစ်တပ်ကဖိတ်ခေါ်တဲ့ဆွေးနွေးပွဲကိုအပြည့်အငါဖွဲ့ကတွားရောက်ဖြစ်ခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးအပြည့်အဖွဲ့တွေရဲ့ငင်းချဲလုံငယ်စဉ်ဥဆောင်အဖွဲ့ PPSD ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကျော်ညွန့်ကအခုလိုပြောပါတယ်ကျွန်တော်တို့ EUD ရဲ့ဟိုစားပေါ်လေတစ်ဖွဲ့ချင်းစီရဲ့ရှိနေတဲ့ကိုပိုင်လူလားစွာဆုပ်ပြခွင့်ရပေါ်လေဟိုတွားရောက်တက်ချင်းဖြစ်တယ်တွားရောက်တက်တယ်ဆိုတာကလည်းပဲအခုကဟိုပေါ့လေဟိုလူလာရင်းနဲ့ခန္ဓာတို့နောက်ပြီးတော့ဒီလူလာရင်းနဲ့ခြင်းမှဒီဟိုစားပေါ့လေအဲကွန်ပျူတာဆီစစ်ကြည့်ပေါ့လို့ဘာလို့နဲ့တက်ဆက်လဲပေါ့လေအဲဒီပြစ်စုပွဲတွေလည်းဖြစ်သွားတယ်လို့ကျွန်တော်အမြင်ရတော့အဲလိုမျိုးပဲနားလည်မှုရှိတယ်တွေ့ဆုံဆွေးနွေးပွဲကို KNU KNLPC ဒေါက်တာဒေါက်တာနဂဘောထူ PNLU နိုင်ကဘူမူကြီးခိုးအုပ်ကALP ဒုက္ခဒေါ်စောမြရစာလင်း DKB စစ်ဦးစီးချုပ်စောစတီနဲ့ LDU ဒုက္ခကြာဖူးတို့တွားရောက်ကြတာဖြစ်ပါတယ်။တဖွဲ့ချင်းစီရဲ့ဆုံးပြတ်ပိုင်ခွင့်နဲ့တွားရောက်ဆွေးနွေးနေတဲ့အတွက်ဆွေးနွေးမဲ့အကြောင်းအရာတွေကိုမသိရသေးဘူးလို့ဗိုလ်မှူးကြီးစောကျော်ညွန့်ကဆက်ပြောပါတယ်။သို့တော်လည်းပဲတွားရောက်တွေ့တဲ့ဆက်တဲ့အဖွဲ့တွေရဲ့ဆွေးနွေးမဲ့အချက်လက်တွေအကြောင်းအရာတွေအချင်းချင်းတွေပေါ်မှာတော့ကျွန်တော်ကိုယ်တိုင်မြင်ရတော့ဟိုစားပေါ့လေဒီခုနဖွဲ့ကူစားကျွန်တော်ပြောဆိုတဲ့ခင်းချင်းနဲ့ကျွန်တော်သွားနေရတဲ့အခါကျတော့လေအဲဒီလိုမျိုးတစ်ဖွဲ့ချင်းစီမှာသွားရောက်ဆွန်ရွံ့နေရတဲ့ဒီအခြေအနေတွေခင်းချင်းတွေပုံမှန်တော့ information ဆိုဆိုနေရဲ့ကျွန်တော်ဟိုမရရှိတဲ့ပုံမှန်တော့ကျွန်တော်အနေနဲ့ဒါလုံးချပါလေဒီဒီချပ်ပြောဆိုလို့တော့ဒီပြန်ပြအခက်ခဲရှိပါတယ်ဒါပေမဲ့အခုပြုလုပ်နေတဲ့တွေ့ဆုံဆွေးနွေးပွဲဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ရေးဆွဲဖို့ဆွေးနွေးနေတဲ့ဆွေးနွေးပွဲဖြစ်တယ်လို့သုံးသပ်ပြောဆိုမှုတွေရှိနေတာနဲ့ပတ်သက်ပြီးဗိုလ်မှူးကြီးစောကျော်ညွန့်ကအခုလိုဆက်ပြောပါဗျ။ကျွန်တော်တို့ဒီ NCA ခင်မပူပေါင်းဆောင်ရွက်မှုရတော့လကောင်းကျွန်တော်တို့နားလည်တာကဒီနိုင်ငံကြီးဆွေးနွေးပွဲများမှာထွက်ပေါ်လာတော့ရလာများနဲ့အညီဖွဲ့စည်းပုံအခြေခံဥပဒေပါဝင်ဥပဒေများကိုလိုအပ်တယ်လို့ပြင်ဆင်ခွင့်ပြုဆက်ခြင်းပြင်ပြခြင်းပြုလုပ်ရန်ဆိုတဲ့ဒီနိုင်ငံကြီးလမ်းပြမြေပုံပေါ်မှာလည်းကျွန်တော်တို့ကဒါကျွန်တော်တို့ဆောင်ရွက်ဥပဒေဆောင်ရွက်မှုတွေရှိတယ်။ဒီ NC account ရပေါ်တဲ့ကာလတခြားမှာဆိုရင်လည်းတိုင်းဒါလက်နက်ကန်အဖွဲ့စည်းဒီဘက်ကပေါ့လေအကောင့်စီဖွဲ့စည်းပုံမှာပါအချက်တွေပါအချက်တွေပြင်ကျင်းနေဆိုတာဟိုဒီကြက်ပြက်ပြက်တိုင်းပြည်စီနီနိုင်တယ်လို့လည်းကျွန်တော်လည်းတခါမှတော့ဒီဒါဟိုစားပေါ့လေကျွန်တော်မတွေ့မိဘူးခဏသူကတော့တက်ချင်အင်အားစုတွေနဲ့ကျွန်တော်တို့ဒီဆိုင်မမတန်စီညီညာနဲ့အချင်းချင်းလို့ပဲကျွန်တော်တို့အဲ့လိုပဲကျွန်တော်အနေနဲ့အဲ့လိုပဲညာလည်းမရှိပါဘူးခင်ဗျဒီဇင်ဘာလ28ရက်နေ့ကဆွေးနွေးပွဲမှာဆွေးနွေးမဲ့အကြောင်းအရာအစီအစဉ်၈ရက်ကိုအတည်ပြုနိုင်ခဲ့ပြီးအတည်ပြုထားတဲ့အစီအစဉ်၈ရက်ကိုဒီဇင်ဘာလ28ရက်နေ့ဒီနေ့မှာဆက်လက်ဆွေးနွေးသွားဖို့ရှိတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ19ရက်နေ့ကစစ်ကောင်စီကအပြည့်အအဖွဲ့တွေရဲ့နိုင်ငံရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPST ကိုနိုင်ငံရေးတွေ့ဆုံဆွေးနွေးဖို့အကြောင်းကြားလာတယ်လို့ PPST ကပြောပါတယ်။ဒီလိုအကြောင်းကြားလာတဲ့အတွက် PPST ကအဖွဲ့ဝင်အဖွဲ့အစည်းတွေအကြားမှဆွေးနွေးတိုင်ပင်ခဲ့ကြပြီးဆွေးနွေးပွဲကို PPST အနေနဲ့တက်ရောက်မှာမဟုတ်ကြောင်းဒီဇင်ဘာလ23ရက်နေ့ကစစ်ကောင်စီကိုအကြောင်းပြန်ခဲ့တယ်လို့ဗိုလ်မှူးကြီးစောကျော်ညွန့်ကပြောပါတယ်။ဒီဆွေးနွေးပွဲမှာအရင်ကစစ်ကောင်စီနဲ့ဆွေးနွေးမှုတွေလုပ်နေခဲ့တဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့ကတော့ပါဝင်တာမရှိပါဘူး။ဒါကြောင့်စစ်ကောင်စီနဲ့အခုတွေ့ဆုံဆွေးနွေးနေတဲ့အဖွဲ့တွေဟာတဖွဲ့ချင်းစီရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့တွားရောက်ဆွေးနွေးနေကြတာဖြစ်တယ်လို့ PPST ကဆိုပါတယ်။